အခုဘုမာကြီးမှာတမန်ပါတာဤကိစ္စတစ်ခုနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်မသိတဲ့ကိစ္စတွေတော်တော်များလာတယ်သဘောရှိဘုန်းကြီးတို့ရန်ကုန်မှာသွားတဲ့အခါဘာပြောဝါကျွတ်တယ်ဆိုရင်ကထိန်သင်္ကန်းလာကတ်တယ်တဲ့နော်ဝါကျွတ်တဲ့အခါမှာကတ်တာကိုကထိန်သင်္ကန်းလို့ထင်တယ် ကထိန်သင်္ကန်းဆိုတာကြောင်းတိုက်တစ်တိုက်မှာတန်ခါကိုလှူတဲ့သင်္ကန်းကိုခေါ်တယ်ဝါကျွတ်လို့လှူတဲ့သင်္ကန်းတိုင်းကိုကထိန်သင်္ကန်းမခေါ်ဘူးဝါဆိုသင်္ကန်းနဲ့ရောပြီးတော့ဘုန်းကြီးတစ်ပါးကိုလည်းကတ်တာကထိန်သင်္ကန်းလို့သူတို့ကယူဆတယ်ဒါဟာဘာဖြစ်လို့မသိလို့နော်ကထိန်သင်္ကန်းဆိုတာဟာဝါကျွတ်လို့ကတ်တဲ့သင်္ကန်းကိုခေါ်တာမဟုတ်ဘူး ဝါကျွတ်တိုင်းကထိန်သင်္ကန်းမဖြစ်ဘူးကထိန်သင်္ကန်းဆိုဒီမှာနားလဲအောင်ပြောရမယ်ဆိုရင်ကထိန်သင်္ကန်းဆိုတာကြောင်းတိုက်တစ်တိုက်ကိုတစ်ချိန်ပဲကတ်ရမယ်အဲ့ဒီကတ်တဲ့ကထိန်သင်္ကန်းဒီတန်ခိကသင်္ကန်းပဲဖြစ်ရမယ်ပုပ်ကိုတယောက်ကိုမလှူရဘူးဘုန်းကြီးတစ်ပါးကိုလှူလို့မရဘူးတန်ခါကိုပဲလှူရတန်ခါကိုရည်စူးပြီးတော့လှူရတယ်။ လှူတဲ့အချိန်ကလည်းပဲသတင်းညွှန်လာပြီးကြတည်ရနေ့ကနေတစောင်းပုံးလာပြီးအတွင်းမှာလှူတယ်လှူတဲ့အခါမှာဒါကထိန်သင်္ကန်းကထိန်ခင်းမှုအတွက်လှူပါတယ်ဆိုတာတန်ခါနဲ့ကြောင်းလိုက်ဘုန်းကြီးမြင့်နိုင်လဲကထိန်သင်္ကန်းကတ်လို့မရဘူးကထိန်သင်္ကန်းလက်ခံတိုက်တဲ့ပုဂ္ဂိုလ်ဟာပုရိမဝါဆိုပြီးတော့ပထမပဝါရဏနေ့မှာပဝါရဏပြည့်တဲ့ဝါကျွတ်တဲ့ပုဂ္ဂိုလ်မျိုးသားလဲကထိန်သင်္ကန်းကတ
Dino the Wabota. Erelu Maulusin, Wazo Uma, Wazo Dingankandalu, Wachu Tekaja, containing answer with a lakaja. Era, Pada Inipandari, Boduda Messia, Yawto. Containing answer the ma, Chong Dine, Drepepi, Tanga, Ukate Ham Yupia. Di Chong, Ukatenke, Di Chong Tanga, Tanga, Yizubi, Oka. Erelu Solore. Divine chain Kataru, the woodenly Kataru, so containing Anubako, containing Ankolomia. What you dare, Chema Lure, Dingame? Was a old Lurao, was a ding Ankolo? What you ma Lule, was so genial yard at Dingan so Viro? Was a ding Ankolo yard? Domo was a ding Amakojin, what you think Anu Kojin Kong? Containing Anakolomia. Containing Ansu Dima. Honey did don't a thing and don't a shit at him, the tebeca, a tika. Natatting a mepsi, egadi mepsi, demi mepsi, the tebeluad. Janaga, a chanya, ne necatin. Containing andy, the tere mepsit. Eri the tere di tangago da luyam and bogo, lulumia. Honey dwao, dobby, luy, containing a mepsipo.